ရန်ကုန်တခွင်သတင်းစုံလင်ကရွှေဦးစွာတင်ဆက်မဲ့သတင်းကားတော့ဒိုတေးမြို့နယ်ရွှေရမင်းဒေသကုန်းထုံးလမ်းရှိတံတားများတည်ဆောင်နေမှုဒိုင်းဒေသကြီးတည်ရန်စာတိုက်ရာဝင်ကြီးကြီးရှိစစ်ဆေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်ဒိုင်းဒေသကြီးတည်ရန်စာတိုက်ရာဝင်ကြီးဦးစောဝင်းဟာဒိုင်းဒေသကြီးကျေးလက်လန်ဖွံ့ဖြိုးရေးဦးစီးဌာနညွှန်ကြားရေးမှူးဦးသက်စွန်းနဲ့တာဝန်ရှိသူများလိုက်ပါပြီးနိုဝင်ဘာလ9ရက်နေ့နောက်ပိုင်းကဒိုတေးမြို့နယ်ကွင်းပေါကြီးဝအနောက်ချောင်းဆန်းမှာရွှေရမင်းဒေသသို့ကုန်းထုံးလမ်းဖောက်လုံနေတဲ့လုပ်ငန်းတွင်ဒိုင်းဒေသကြီးကျေးလက်လန်ဖွံ့ဖြိုးရေးဦးစီးဌာနကဒိုင်းဒေသကြီးငွေလုံးငွေရင်းရပုံငွေဖြင့်အကောင့်ထဲပေါ်ဆောင်ရနေတဲ့တရားဒေသရေးလုပ်ငန်းခွင်များကိုချောင်းယူအတိုင်းဆက်လေဖြင့်လက်လက်ယူစစ်ဆေးပြီးရှင်းလင်းတင်ပြချက်များလည်းဆက်လင်းပြီးရွှေရမင်းဒေသမှာကွင်းပေါချောင်းအတိုင်းကုန်စည်များတည်ဆောင်ရလန်ချောင်းဟာအနည်းဆုံးဖြစ်လို့အချိန်ကုန်တသာစီပြီးဒေသထုတ်ကုန်များအများဆုံးစေကွက်သို့တင်ပို့ရချနိုင်မှာဖြစ်လို့လုပ်ငန်းများသတ်မှတ်ကာလအတွင်းစညင်စညွန်ပြင်ပြီးအောင်စူးစမ်းဆောင်ရွက်ကြရတဲ့အစိုးရကုန်ထုတ်လမ်းတစ်ခုလုံးခင်းချင်းပြည်စီပါကတွန်တေးမြို့နယ်ရွှေရမင်းဒေသအတွင်းရှိလေယာဉ်ဆက်ပြုတ်ရေးစံစပါနဲ့ငါးမွေးမြေလုပ်ငန်းများအပြင်ကျန်းမာရေးစီးပွားရေးပညာရေးလူမှုရေးပုံမှုတူတက်ကောင်းမွန်ဖွံ့ဖြိုးလာနိုင်မှာဖြစ်ကြောင်းပြောကြားပြီးတာဝန်ရှိသူများအားလိုအပ်သည်များမှာကြပါရယ်။အဲ့ဒီနောက်ဒိုင်းနီသာကြီးဝင်ကြီးဟာတော်တဲမြို့နယ်ကျဲတရွေကြီးဝါနဲ့ထရပီမြို့နယ်ဖိုးဝဲကြီးကြီးဝါတို့ကိုဆက်သွယ်ထားတဲ့ပေနေယာပန်းလိုင်ချကူကွန်ကရစ်တရားတည်ဆောက်ရေးလုပ်ငန်းခွင်အတွင်းလဲလဲကြီးယူစစ်ဆေးကလုပ်ငန်းများကြံ့ကြာမှုမရှိဘဲပွင့်လင်းရာသီတွင်အချိန်မီပြီးစီးစေရေးစ조사ဆောင်ရွက်ကြရတဲ့လိုအပ်သည်များမှာကြကြောင်းသိရပါရယ်။ဒီသတင်းကိုတော့စမ်းကျော်ကပေးပို့ထားပဲဖြစ်ပါရယ်ရှင်။ဆလာဒင်ဆမဲ့တဲ့ငါတော့မရှိရမလင်းသူမရှိစေရအစီအစဉ်ဖြင့်တိုက်ကြီးမျိုးနဲ့အတွင်ရှိမျက်စိရောကဝေဒနာရှင်330ဦးအားကွင်းစင်ကူတာဆမဲ့ပေးတဲ့တဲ့ဖြစ်ပါတယ်။မရှိရမလင်းသူမရှိစေရအစီအစဉ်ဖြင့်တိုက်ကြီးမျိုးနဲ့အတွင်ရှိမျက်စိဝေဒနာရှင်များအားနိုဝင်ဘာလ9ရက်နေ့ပိုင်းကလှိုင်တရားမျိုးနဲ့ကုသရည်နှင့်ပြည်သူ့ကျန်းမာရေးဦးစီးဌာနမျက်စိဆရာဝန်ကြီးများကတိုက်ကြီးမျိုးနဲ့ပြည်သူ့စေယုံကြီးတွင်ကွင်းစင်ကူတာပေးကြတယ်လို့သိရပါတယ်။မျက်စိလိုက်ရကူတာပေးနေမှုအားရန်ကုန်တိုင်းဒေသကြီးမိခင်နှင့်ကလေးဆောင်ရှောင်မှုကြည်ကြေးအဖွဲ့နာရကရန်ကုန်တိုင်းဒေသကြီးအစိုးရဘုံဝင်ကြီးချုပ်ရဲ့ဇနီးထမမောတန်းနှင့်အဖွဲ့ဝင်များရန်ကုန်တိုင်းဒေသကြီးအမျိုးသမီးရှိရာအဖွဲ့ဝင်များမှလာရောက်ကြည့်ရှုပြီးလိုအပ်တဲ့စေဝါများနဲ့ထမင်းဘူးရေတန်းဘူးမုံနဲ့အေးအေးများထောက်ပံ့လှူဒါန်းပါတယ်။ခရိုင်မြို့နယ်မိခင်နေကလေးဆောင်ရှောင်မှုကြီးကြေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များခရိုင်မြို့နယ်အမျိုးသမီးရှိရာအဖွဲ့ဝင်များခရိုင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များခရိုင်မြို့နယ်အစင်ဌာနဆိုင်ရာများကျန်းချင်ရေးအဖွဲ့ဝင်များမှပူးပေါင်းကူညီဆောင်ပေးကြောင်းနှင့်မျက်စိလုံနာရှိစုစုပေါင်း330ဦးအားမျက်စိရောဂါနှင့်ဆက်ဆက်ပြီးကုသပေးကြောင်းသိရပါသည်။ဒီသတင်းကိုတော့စမ်းကျော်ဦးကပေးပို့ထားပေးဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့တောင်မွေလာမင်းတာကိုပိုင်ထက်တန်းအကြောင်းတွင်လူငယ်စကားဝိုင်းကျင်ပါတဲ့သတင်းဖြစ်ပါတယ်။ပြန်ဆိုင်နေပြီးသူဆက်ဆိုင်ဦးစီးဌာနနဲ့လာမင်းတာကိုပိုင်ထက်တန်းအကြောင်းတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းဆွေးနွေးပွဲကိုနိုဝင်ဘာလရှိရဲ့နန်းစိန်နိုင်ကရန်ကုန်မြို့တောင်မွေမြို့နယ်ဘိုလိန်အောင်မင်္ဂလာရပ်ကွက်ရှိလာမင်းတာကိုပိုင်ထက်တန်းအကြောင်းစုပေါင်းခံမောင်းရင်းပြုလုပ်ကြောင်းသိရပါတယ်။စနေပွဲတွင်ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးစီသူမောင်ကအဖွဲ့မှစကားပြောကြပြီးမြို့နယ်ပြည်ဆက်ဦးစီအရာရှိဒေါ်မမိုးအောင်ကလူငယ်စကားဝိုင်းကျင်းပရခြင်းနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပါရယ်။အဲ့ဒီနောက်လူငယ်စကားဝိုင်းကိုဆက်လက်ကျင်းပရဦးစီအရာရှိဒေါ်မမိုးအောင်နဲ့အထက်တန်းပြဆရာမထိုးကြည်ကြည်မြင့်တို့ကဦးဆောင်ပြီးကျောင်းသားကျောင်းသူလေးများကလူငယ်နေရေးကျေးမှုလူငယ်နေစာရိတ်တာလူငယ်နေအကစားလူငယ်နေဇာမရေးလူငယ်နေစာပေလူငယ်နေဤပညာစတဲ့ကောင်းစင်များဖြင့်အသည်သည်ပါဝင်ရှင်းလင်းဆွေးနွေးကြတယ်လို့သိရပါတယ်။ဒီသတင်းကိုတော့နိုင်လင်းအောင်ကပေးပို့ထားပေးဖြစ်ပါတယ်ရှင်။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့ဒလာမြူနယ်ရင်အခြေခံအိမ်သုံးလျက်ဆေးပစ္စည်းပြပြင်းဤတင်နန်းစင်တဲ့သတင်းဖြစ်ပါတယ်။ဒလာမြူနယ်ရင်တမဝေယမနဲ့ကျေးလက်ဖွံ့ဖြိုးရေးဝန်ကြီးဌာနအသေးစားစက်မှုလမှုလုပ်ငန်းဦးစီးဌာနတန်လင်းခရိုင်မှကြီးမှုဖွင့်လှစ်သောအသေးစားကုန်ထုတ်လုပ်ငန်းများဖန်တီးပေးနိုင်ရေးနဲ့ကျေးလက်နေမိသားစုဝင်ငွေတိုးရေးစီမံကိန်းအစီအစဉ်ဖြင့်အခြေခံအိမ်သုံးလျက်ဆေးပစ္စည်းပြပြင်းဤတင်နန်းစင်ပွဲကိုနိုဝင်ဘာလ10ရက်နေ့9နာရီမိနစ်30ကကမာကစီရကွာအလေတန်းကျောင်းပရိယတ်တီစာသင်တိုက်တွင်ပြုလုပ်ကြောင်းသိရပါသည်။တင်နန်းစင်ပွဲတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်နှင့်ဦးရွှေလိုင်းနှင့်တန်လင်းခရိုင်အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်စီစင်အေရိုကတင်နန်းစင်မှာစကားပြောကြားပါသည်။ဆက်လက်ပြီးတင်နန်းစင်ဂွန်ပြလက်မှတ်နှင့်လက်သုံးကိုရီးယားများကိုတင်နန်းသားများအားပေးရကြောင်းသိရပါသည်ရှင်။ဒီသတင်းကိုတော့အေးမြမိုးကပေးပို့ထားပဲဖြစ်ပါသည်။